ယိုဒေစွာရှောက်ထားအပ်ပါသည့်ဆရာတော်အရှင်သူမြတ်ဖေရာယနေ့ကုသိုလ်ရှင်များကိုရှောက်ထားခွင့်ပြုပါအရှင်ဖေရာယနေ့တာနာတော်နှစ်2565ကောဇာတက္ကရာ1383ခုသောင်းမုံလာဇန်6ရက်ခရစ်နှစ်2021နိုဝင်ဘာလ9ရက်အင်္ဂါနေ့ဖြစ်ပါတယ်အရှင်ဖေရာရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်အမှတ်5ရပ်ကွက်ကြောက်ရည်တွင်ကေတုမတီလံအောင်ပြေအေဂျန်ကေတုမတီပရိယတ်ဒီစာတင်တိုင်း၌ဖျားမှုရှိတော်စာချစာတင်တန်းကတော့အရှင်သူမြတ်48ပါးတို့အားနေစွာသက္ကတိကုသိုလ်ရှင်များမှာဥဝဲနိုင်တော်တည်တူတာတော်တာနိုင်မင်းထွတ်ဒေါက်တာဖြူဖြူငင်းချမ်းတမိစုရီမော်ဤ26နှစ်မြောက်မွေးနေ့အလူဖြစ်ပါတယ်အရှင်ဘုရား26နှစ်ပြည့်မွေးနေ့အလူအပြည့်အောင်ပြေအေဂျန့်ကေတုမတိပရိယတ်ဒီစာတင်တိုင်း၌ဖျားမှုရှိတော်စာချစာတင်တန်းကတော့အရှင်သူမြတ်48ပါးတို့အားနေသောစက္ကတ်ချင်းတင်ငန်းချင်းနှင့်ဝိထုဝေစက္ကတ်ချင်းတင်เจ้าဆောင်စားလို့ရနိုင်နဝကမ္မလူတန်းချင်းဆရာတော်ဓမ္မပူဇာနဝကမ္မ4000ကျက်လူတန်းချင်းအစားရှိတော်လူတန်းဖွဲ့ရအပြာပြာတို့ကိုစက္ကပ်လူတန်းပါသည်အရှင်ဖေရာထို့အပြင်ဦးအောင်ကြိုင်တော်ဝင်းဝင်းမြင့်မိသားစုမှလည်းဖူကြီးဆက်ပြာကော်ဖီမစ်မုတ်ဖေရာပန်တင်เจ้าဆောင်စားလို့ရနိုင်နဝကမ္မတို့အစားရှိတော်လူတန်းဖွေရအပြာပြာတို့ကိုဆက်ကလူတန်းပါသည်အရှင်ဘုရားဒီချတင်เจ้าဆောင်စားလို့ရနိုင်လူတန်းကြတိကုသိုလ်ရှင်များမှာဥဝင်း၌တော်တီတီဥမီတာစုမှတသိန်းကျန်ဥအောင်နေလင်းဒေါ်ချိုချိုစိမီတာစုမှ3000ကျန်ဥဇော်မင်းဥတော်အေးအေးမိသားစုမှ2000ကျန်ဥတန်းအောင်တော်တန်းတန်းရင်မိသားစုမှ2000ကျန်ဥအောင်ကြိုင်တော်ဝင်းမင်းမိသားစုမှ3000ကျန်တော်ဝင်းဝင်းမိသားစုမှ1000ကျန်စုစုပေါင်း2100ကျက်တီတီကိုတင်ကြောင်းဆောင်ဆောက်လို့ရနိုင်လူတန်းပါဒီအရှင်ဘုရားထိုကုသိုလ်ရှင်တို့ဤသာရွှဲသူမြတ်ကုသိုလ်အတွေ့အနုမောဒနာရည်စက်ချက်တရားချီးမြှင့်တော်မူနိုင်ပါယံယုတိစွာလျှောက်ထားအပ်ပါသည်အရှင်သူမြတ်ဖေရာတက္ကဒကမအပေါင်းကုသိုလ်ရှင်အပေါင်းတို့ကယတနာမြတ်တို့မှဥထိတ်ထား၍ဆရာတော်အရှင်သူမြတ်အားဩဃာရကရောချိုးဖြင့်ညီညာဖြားဖြားကရောကြပါကုန်စို့တရားတရားသံဃာယရဏသုံးပါးဥထေထား၍သမီးစုမွန်ရဲ့စွီမွန်ရဲ့မွေးနေ့အကြောင်းပြုယနေ့ယခုပြုတဲ့ကောင်းမှုကုသိုလ်စေတနာတိချာအသူရှင်များကိုယ်တိုင်ကိုယ်တိုင်ကိုကြ
ဒီမှန်ထားသည့်အတိုင်းထူထမ်းကြတဲ့ကုသိုလ်စေတနာယနေ့မိသားစုတွေအားလုံးကိုယ်တိုင်ကိုယ်ခြားရောက်ရှိလာပြီးတော့ဘုရားမှုရှိတဲ့တန်ခါတော်ရှင်သူမြတ်တွေကိုကိုယ်တိုင်ကိုယ်ခြားလောင်းလူပူဇော်ဆက်ကပ်ဘုရားဝိဇ္ဇာများပြုပြီးတော့ယနေ့ယခုကိုယ်တိုင်အားထုတ်တဲ့ကုသိုလ်တွေတဘောအားလုံးအားထုတ်ခဲ့တဲ့ကုသိုလ်တွေဤကောင်းမြတ်တဲ့ကုသိုလ်စေတနာများကြောင့်ဝိနည်းရှင်သမိယရနာဆွေမွန်နှင့်တကားမိသားစုတွေဓမ္မမိတ်ဆွေတွေအလုံးဒုက္ခလွတ်မြောက်ချမ်းသာရောက်၍သူတော်ကောင်းတရားကိုအလိုရှိတိုင်းစိတ်တိုင်းကြအားထုတ်နိုင်ကြသောပါရမီရှင်သူတော်ကောင်းများဖြစ်ကြပါစေ။အဲတရဏဂုံသီလအပေါင်းဒီစောင့်တည်အောင်ไสโภอะหังปันติติตระณีนะตะหะปินสะทีนังตมาธิยามิอะสิญพยาตะวิโดติพยาเตยาตังฆายรณา3มาโกจีญูญัตโนอาโกสีกะအသေးအမှတ်ပြုပါ၏ဖျာသူအသက်သက်ခြင်းသူဥစ္စာခိုးယူခြင်းကာမဂုဏ်မှားယွင်းခြင်းလိင်ညာပြောဆိုခြင်းမူရစ်ဆေးဝါအယက်တိစာသောက်စားခြင်းမှကြောင်းကျင်ပါ၏ဖျာကဲဝိနည်းရှင်အကြောင်းပြုကောင်းမှုအထုတ်တာဆိုတော့ဘုန်းကြီးတို့တန်ဃာတော်တွေရတော့အခုနဝိနည်းရှင်သမီးဆူရီမွန်ကိုမေတ္တာတွေပို့ပြီးပြီပေါ့အဲအခုအပြန်အလှန်အဲရည်သက်ချအခမ်းအနားမှာလဲမေတ္တာအကျဉ်းချုပ်ပို့ရသေးတာပေါ့အားလုံးပဲမေတ္တာပို့လေးလိုက်ဆိုကြတာပေါ့ဝိနည်းမင်္ဂလာရောက်ရှိလာသောသမီးယရနာဆူယီမွန်သည်တသီကျမ်းမာဒီယံကွာချမ်းသာပါစေတန်တရေပြီးကင်းစင်ဝေးငြိမ့်အေးပါစေယောဂါပြီးတွင်ကင်းစင်စေအသက်ရှိပါစေစီဝဥစ္စာပြေဆုံးခါလူရာဆန္ဒပြေပါစေဤကြောင်းအတွင်ဤကြောင်းဝင်အတွင်ရောက်ရှိနေကြသောယဟန်ရှင်လူနမယနတ်ကောင်းသတ္တဝါပေါင်းတို့သည်တသီကျမ်းမာဒီယံကွာချမ်းသာချပါစေမြန်မာနိုင်ငံအတွင်းရှိရှိသမျှအနန္တသတ္တဝါတွေသက်ရှိကြမ်းမာဒီယံကွာချမ်းသာချပါစေစัจ java လာအနန္တရှိရှိသမျှအနန္တသတ္တဝါတွေသက်ရှိကြမ်းမာသေးရန်กว่าချမ်းသာကြပါစေဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုယနေ့ယခုပြုပြုသမျှဤကားဟုသည်မဂ္ဂညံဖူညံနိဗ္ဗာန်ရောက်ကြောင်းဖြစ်ပါစေသာအရှင်ဖေဟာအပမာတိနာမမေမလျော်သောသတိတရားဖြင့်သံပါတိထပြည့်စုံအောင်ကြိုးစားတည်ထိုင်ကြပါအာမပန္တိဒနီးယကုခင်တော်တို့အဲ့
မနေ့ကပါလို့နှစ်ပိုင်းဖြစ်သွားတာလို့မနေ့ကအပိုင်းနှစ်ပိုင်းဖြစ်အော်လမ်းကြဟုတ်ပြီဒေတိသာသနာနှစ်2565ကောစာတတိ1383တစောမုလာဆန်း6ရက်ကရနေ2021နိုဝင်ဘာလ9ရက်အင်္ဂါနေ့နေစွန်းအလှရှင်ဦးဝင်းနိုင်တော်တည်ဦးသားဒေါက်တာနိုင်မင်းထွတ်ဒေါက်တာဖြူဖြူငိမ့်ချန်သမီးမဆူရီမမီသားစုဗဟန်မျိုးနယ်ပေါ့အဲ့တမီဆွေမွန်ရဲ့ဝေနေတဲ့တခါဒီမှာခုနဆရာဘုန်းကြီးဖတ်အဲလျှောက်သွားသလိုပဲဇန်နဲ့ဦးကျိန်တော်ဝင်းမြင့်နောက်ဦးအောင်ဒီအဲခုနဦးကျိန်တော်ဝင်းမြင့်ကပါလားအပါဘူးဟောပါလားဟောပြီဟောပြီဟောဦးကျိန်တော်နေတော်ဝင်းမြင့်ဟောပြီနောက်ဦးအောင်ဒီလင်းတော်ချူချူစိတ်ပါလားပါဟောပါတယ်နော်အေးအေးဟောပြီဟောပြီဥဇောမင်းဥတော်အေးအေးတဲ့အာကိုစလေလွတ်တော်ကိုစလေပါတယ်ဗောလွတ်တော်ကိုစလေနာဥတန်းအောင်ဒေါ်တန်းတန်းကြီးတဲ့ပါလာအောင်အေးအေးဟောပြီးဟောတော့ဒေါ်ဝင်းဝင်းအာဓမ္မိုက်ဩဓမ္မိုက်ရအထက်တန်းအပကလတ်ဟလာအခွဲထားလို့လားအေးအေးအေးဟောပြီးဟောအရင်ကမရောက်ဘူးနော်။အော်ညွညွဆန်းကတော့ပြောလား။အော်အေးအေးအေးဒီပေါ့။အေးအေးအေးဟိုအဲ့ချင်းကလည်းသွားလို့လာလို့ကကိုဖစ်ကအဲစီနေဆိုးနာဆိုတာလေ။မရောက်ဖြစ်ကြဟုတ်တယ်ဟုတ်တယ်။အော်ဟုတ်အော်အာအေးအေးအေးဒီနေ့ကတော့မူလကဘုန်းကြီးကလည်းထဲထဲမှာရေးစာဟိုနေရကလေးတွေပေးထားတာအဲနေရကလေးတွေဆိုတော့မလာဘူးသူကတော့အင်းသူကလားစင်တော်မျိုးလှူကြတယ်အဲ့တော့ဒီရဆရာဘုန်းကြီးကအဲ့လိုမျိုးတော့ညိုဆန်းရဲ့မိတ်ဆွေလျှောက်လာတို့တဲ့အဲ့ဒါခွဲပေးလိုက်တယ်လေဟာဒါဆွေကတော်တော်ဘုန်းကြီးလို့တော့ရမယ်ကပ်ပြီးတော့မှရသွားတယ်နော်ဘုံကြီးလို့ဖြစ်မှာဟာဘုံကြီးတယ်ဆိုတာတချို့ကြတော့လေဘုံကြီးမှာဘုံကြီးတယ်ထင်တာ तू อ่ะအဲ့လိုမဟုတ်ဘူးဘုံကြီးတယ်ဆိုတာကအမှားစာနဲ့ရေးပုံညလို့ရေးရပုံညကိုပဲဟိုဘယ်လိုခေါ်လဲပုံညနဲ့ပုံအဲပုံကနေဘုံအဲဒါလိုပြောတာလည်းရှိတယ်နော်ဘာကုန်းနဲ့ဆိုရင်တော့ဘဂဝါကုန်းဆိုတာဘုရားမှာရှိရည်ဘဂဝါဆိုတာလေဘုံတော်အနန္တကံတော်အနန္တညာတော်အနန္တအဲ့ဒီကုန်းနဲ့ပြည့်ဆိုရင်ဘုံကြီးတယ်ဒါမလို့ပုထုရှင်တရားအနေနဲ့ကြတော့ဘုရားရဲ့ဘုံတော်တွေကကိုယ်ပဲရှိမလဲကိုယ်ဘုရားကုန်းတော်တွေဘုံတွေပဲရှိမလဲအဲ့တော့ဘာတော့ရှိတယ်ဆိုတော့ပုံညာအဲ့ဒီပုံညာဆိုတဲ့ကုသိုလ်ကောင်းမှုဘုံကံကြီးရင်လေဒါဘုံကြီးတယ်ပြောလို့ရသူကဘလောက်အထိကွာသွားလဲဆိုရင်အံ့ဩစရာပေါ့နော်ဦးစိုးလူပြည်ကိုလာတဲ့လူတွေကအများစုကကိုယ့်ကိုစူးစမ်းပြီးတော့လောက်ရတာများတယ်ကိုယ့်ရဲ့ဘဝအတွက်အာဦးဝဲနိုင်ကျော်တီတီဦးတို့နေမဲ့အိမ်တွေဘာတွေညာတွေဆိုရင်ငငယ်တုန်းကနေခဲ့တာကအမေဖေးအိမ်မှာနေခဲ့တာမလားအခုအိမ်ကြတော့ကိုယ့်ကိုစူးစားဟုတ်တယ်မလားကိုအိမ်တော်ရဲ့အသားကြလို့နေတော့မယ်ဆိုရင်ကိုယ့်ကိုစူးစားလို့ရတယ်သူကနေ့တည်းကြတော့အဲ့လိုမဟုတ်ဘူးအိမ်တော်ကြကြမကြကြဘုံကံနဲ့အလိုလိုရဒီလိုပဲတချို့သားသမီးလေးတွေဟာသူကမမွေးသေးဘူးဒီဘက်မှာကအရထရပြောဆိုရေကံအသင့်ကြာအသင့်အဲမွေးတာနဲ့နေစရာကရှိပြီသားတချို့ဆိုမလီဗာလီမွေးရွှေဘလောက်မွေးမယ်အမယ်မွေးသေးဘူးတိုက်သေးပဲရှိသေးဘာရအဲဘုံကံဘုံကံกว่าတယ်နော်အဲအဲ့ဒီလိုဘုံကံရှိတဲ့လူတွေလည်းရှိသလိုတချို့ကြတယ်
ဝိဒါနဲ့ဘယ်နာစွန့်ပြရင်ကောင်းမလဲဘယ်အမိုက်ပုံနဲ့ပြရမလဲလို့အဲဘုံကံနေပါတနာဆရာပေါ့လေသူတို့ကြတော့အမေရင်အဖေရင်ရတော့မကြည့်ဖြူအဲ့ဒါအမိုက်ကံနဲ့ရောက်ဟာအဲ့ဒါနေပြီးတော့အဲ့ဒါဘာဟိုမင်းသမီးရှိရောက်တော့ဗောဟိုမင်းသမီးသူလည်းခိုက်နှင်းပါလားခိုက်နှင်းဝေးလားအဲ့တော့ခိုက်နှင်းဝေးဖတ်ပြီးတော့ဘုန်းကြီးကတော့ဩဝိဒါခါကအာသမီ20မွေးတယ်သာသမီ20ဆိုတော့အဲမြေးကြတော့400သာသမီ20ဆိုတော့40ပေါ့နော်အဲရတဲ့မြေး400တော့မြေ800တော့ဆိုတော့ဒီတက္ကမကလည်းသာသမီတွေမနေတော့ဘူးနော်အဲ့တော့အဓိကပြောချင်တာကတော့ဒီဆွေမွန်ရဲ့မွေးနေ့မှာကုသိုလ်ပြုတယ်ဆိုတာဟာရှိရှင်းပြောရင်ကိုအချစ်ဆုံးလို့ပြောလိုက်တာကိုတန်ဖိုးအထာဆုံးလို့ပြောလိုက်တာဘာကြောင့်လဲဆိုတော့ကောင်းတဲ့ကုသိုလ်လုပ်တဲ့အတွက်ကြောင့်ကောင်းကျိုးဆိုတာရတာဆွေမောင်ရဲ့ကောင်းကျိုးတွေရတာကိုဝဲနိုင်ဒေါ်တီတီဦးကပေးတယ်ဆိုတော့မှန်တယ်ဇာဝန်ကြီးအမေတို့အဖေတို့ကကြွေးထားတာမှန်တယ်ဒါမှမဟုတ်ဦးဝဲနိုင်ဒေါ်တီတီဦးမှာကြွေးစရာမရှိရင်သူကြွေးလို့ရဟာပေးစရာမရှိရင်ပြလို့မရအဲ့တော့ဒီအမေဒီအဖေကကိုယ့်ကိုစားစရာတောက်စရာနေစရာထိုင်စရာတွေသွေးနိုင်ကြွေးနိုင်နေတယ်ဆိုတဲ့ဥပမာကိုယ်ကံကလည်းခံစားထိုင်လို့ရားထိုင်လို့ဒီကံရှိနေတာတချို့ရှိတယ်မိဘတွေကနေပြီးတော့အဲ့ဒီကလေးလေးမမွေးခင်တုန်းကတော့တော်တော်လေးပြေးပြေးဆုံဆုံပဲကလေးလည်းမွေးရောမွေးရောအဲ့ဒါမပြေးနိုင်တော့မကြွေးနိုင်တော့တချို့ကြအဲ့လိုမဟုတ်ဘူးအဲ့ကလေးလေးမမွေးခင်တော့အတည်းခဲခဲခဲယုံကြတာပေါ့နော်ဟာအဲ့ကလေးလေးမွေးရောစီးပွားတွေဖြစ်ထွန်းပြီးတော့ဟောဒါကဘာပြောလာလဲဆိုတော့မိဘရဲ့ချမ်းသာစင်ရည်တွေဟာမွေးလာတဲ့ကိုယ့်ရဲ့ဒီရင်သွေးတွေနဲ့လည်းဆက်ဆက်ရင်သွေးတွေနဲ့ဆိုင်တယ်ဦးဇင်းတို့စာထဲမှာအရှင်တိယိုလေးအကြောင်းဆိုတာရှိတယ်ရှင်တိယိုလေးဆိုတာဘုံကြီးတယ်ဆိုတာကြားဘူးလေမလားအရှင်တိယိုလေးဆိုရင်လေမမွေးသေးဘူးသူပိုက်သေးပဲရှိသေးတယ်ရှင်တေယူတိအမေကိုဟွားနေပြီးတော့ဟာဟိုကိုရီးယားမင်းသမီးအဲတော့ပါပါသားပေါ့နော်အာပါဘာလေးလက်ဆောင်လာပြည့်တော့ရပြီဟိုကလည်းဘာလက်ဆောင်လာပြည့်သွားပြီအမှန်အပြိုတော့ကဘယ်မှလာမပေးဘူးအပြိုတော့ကဘယ်မှလာမပေးဘူးဒီကလေးကိုရှိမှလာပြီးရအဲ့ဒါပါလေကလေးရဲ့ဘုံကံဒါရမလို့အစဉ်ပြောချင်တာကတော့ဆွေမောကောင်းကောင်းချမ်းသာသာသာနေရတာဟာအဖေတို့အမေတို့ရဲ့ဘုန်းကံကြောင့်လည်းပါတယ်လို့ကို့ဘုန်းကံလည်းပါတယ်တခါအဖေတို့အမေတို့ကောင်းကောင်းမွန်မွန်ချမ်းသာသာသာနေရဖို့ဟာသာသမီရဲ့ဘုန်းကံလည်းပါတယ်အဲ့တော့အပြန်အလှန်ကျေးဇူးတင်ရမယ်ဟုတ်တယ်မလားအပြန်အလှန်ကျေးဇူးတင်ရဟိုဝိထရာကျွေးပေါ့အဲအဲ့လိုမျိုးလို့ပြောဝိထရာကျွေးပေါ်ဆိုခိုင်နေဝင်မကွေးပဲနဲ့ကျွေးနေရတာနဲ့တာမဟုတ်ဘူးဟုတ်တယ်မလားဦးစင်းပြောချင်တာကတော့မိဘနဲ့သားသမီးဟာတော့တော်တော်ကန်ထူးတာကြီးစားလေးတယောက်ရာဖို့တော့မှလွယ်ရဲ့လားလွယ်ရဲ့လားမလွယ်ဘူးနော်အာတော့လူအများကြီးတွေကလည်းကြီးစားတယောက်ရာဖို့လွယ်တော့မဟုတ်ဘူး3နှစ်3ခုလောက်ရှိတော့အခုကတော့3ရက်3လရက်လောက်ပေါ့ဆိုတာကသူချစ်ကိုချစ်ရဖို့လွယ်လာကဲမလွယ်ဘူးကဲကဘာမှာတန်းခွန်ထောင်ရှိတယ်တန်းခွန်ထောင်เนี่ยတယောက်ပဲယူရမှာလေဒေါ်တီတီဦးဆိုဒေါ်တီတူတယောက်ပဲယူရမှာလေကဲဒီအိုးဦးเนี่ยတော်တော်စဉ်းစားရမယ်เนาะခေါင်းတော်တော်စဉ်းစားအဲ့ဒီထဲကနေကဲတယောက်ရပြီဗောကဲတယောက်ရတော့သားသမီးတွေမွေးတော့ဟာဟိုကလည်းဒေါ်တီတီဦးရှိလာခြင်းနဲ့ဒီအိုးလည်းဒေါ်တူရှိလာခြင်းနဲ့အလုပ်ဝင်ဒီပိုင်းထိုးထည့်ပြီးတော့เนาะဆွေမွာရောက်အဲ့ဒါတော့ဘလာနဲ့ဆိုတော့လက်ဝေထူတာနိုင်သွားတာပေါ့ဒါအဟုတ်ပြောတာတချို့ဆိုရင်ဟိုတနေ့ကအဲ့အမွာဘလာငားမွာတင်တယ်နဲ့မှတွေ့ရတယ်ငားမွာလာပြီးငွေးတယ်ဟုတ်တယ်တင်ငားမွာတယ်အဲ့တော့အမှန်လက်ဝေထူတာသူတို့တည်ရဖြစ်သွားတာဖြစ်တည်ရဖြစ်သွားတော့ငားမွာငွေးတာအခုရှင်းတယ်ငားမွာလာခုနမွာလာပဲဖတ်လိုက်တယ်ဒါသူတို့လက်ဝေထူပြီးတော့အဲ့ဒါဒီအမေရှိကိုလာတာအစင်ပြောချင်တာကံတရားကို
ဒေသာဟုပြောတာဘုရားအလောင်းရဲ့အမေမဟာမာယာသူ့ဘိုက်ထဲကိုဝင်နေတယ်လို့မလို့မရဘူးဘုရားအလောင်းနဲ့ပဲထိုက်တာဘုရားအလောင်းရဲ့အမေဘိုက်ထဲဝင်မဲ့လူဟာသူ့ရဲ့ဘုံကံကြီးအတတ်မရှိရှိတယ်အဲဒါလို့ ਨੇ ဘုရားအလောင်းရဲ့အမေဆိုတာဖြစ်သွားတော့ဘယ်လိုပြောမလဲဒီသားလေးငွေရတာတန်လိုက်တာအမေမရှိတဲ့ဘဝမိထွေးတော်ကဆောင်းလျှောက်အဖေကလည်းဆောင်းလျှောက်အဖေကနတ်ပြည်ရောက်အဲ့ဒါခုနဝါရောက်တော့ဘုရားစွာဘုရားကအမေရှိလိုက်ပြီးတော့တရားဟောတယ်ဘလောက်ကျေစွတင်ဖို့ကောင်းလဲဆိုတာတကယ်တော့အမေမဟုတ်တော့ဘူးအဲ့ချိန်မှာဘဝအရာပြောရင်နတ်သားဖြစ်နေဒါမှလို့ဘုရားဆိုတာကျေစွအတိတ်ဆုံးပုဂ္ဂိုလ်ဆိုတော့ကျေစွလိုက်ပြုတယ်ဟာဒီမှာရှိတဲ့အဖေတို့ရောရဏာကြီးကိုလည်းကလေးတိခံပြီးတော့ဆောက်ရှောက်လိုက်တာအဖေတို့ရောရဏာကြီးလည်းထိပြူအောင်ယဟန္တာဖြစ်တယ်ဆိုတော့မွေးတာကတော့တိတ္တထာလေးတယောက်ပဲမွေးတာပဲဒါဒီတယောက်ကမိဘတွေနေမဟုတ်ဘူးတရောကလုံးကပါကျေးဇူးပြုတဲ့ဘုရားအလောင်းဘုရားဖြစ်တဲ့ခါကျတော့ပြောရမွေးတာတန်လာပေါ့ဟုတ်တယ်မလားเนาะအဲ့တို့ဖြစ်အောင်ဆိုရင်ဘာလို့လဲဘုရားအလောင်းကတော့ခဏထားလိုက်ဘုန်းကြီးတို့ဒီဦးဝဲနိုင်တော်သည်ဒီဦးတို့ဘက်ကရောတနည်းဆိုရင်မပါဘာလို့လဲဆိုရင်အတိတ်ဘုံကံนี่ကောင်းတာမကောင်းတာဘုန်းကြီးတို့မသိဘူးလက်ရှိကောင်းကောင်းနေဖို့ပဲကောင်းကောင်းနေတော့လေနှစ်ချက်ပဲကျင်းဖို့လေကြည်တရားနဲ့နေဒါပဲအဖေတို့အမေတို့ကလည်းအဖေရဲ့ကျင့်ဖို့တည်ဒါကလေးတွေကတည်ပြီးသားเนาะမိဘကျင့်ဖို့အမေကလည်းအမေကျင့်ဖို့တည်သိခဲ့ပြီးသားအဲ့ဒီကျင့်ဖို့တည်နဲ့အညီသားတွေသမီးတွေကိုစောင့်ရှောက်သားတွေသမီးတွေကလည်းသားသမီးကျင့်ဖို့နဲ့အညီကိုကိုလည်းဆောင်းလျှောက်မိဘလည်းဆောင်းလျှောက်ရင်ဒီအမေဒီအဖေနဲ့ဒီသားသမီးဟာနောက်ဘဝလည်းတွေ့ပြရစီနောက်ဘဝတွေဘလောက်လာလာတွေ့ပြရစီတောင်းတာပဲအဲရောမကောင်းဆိုမကောင်းဆိုနော်နောက်ဘဝခဏသာဒီဘဝကိုကြောင်းတော့ရောမကောင်းဆိုမကောင်းလို့နောက်ဘဝတွေစမစမ်းသာဒီဘဝတော့မင်းကြောင်းတော့အဲ့ဒါတချို့နိုင်ငံမှာရှိတယ်တဲ့အသက်ပြည့်လို့အိမ်တော်မကြရင်အဖေတို့အမေတို့ကသားသမီးကိုပါလေအကျော်တောက်မှလားတရားဆွဲမှလားအဲ့ဒါရှိသေးတယ်သူတို့နိုင်ငံကတော့ကြောက်เสียပဲဘုန်းကြီးတို့ရှိရတော့အမလီကျတို့ဘုန်းကြီးများဆိုရင်တော့သွားရင်တရားဓမ္မတွေကသဘောကျတာအဲဒါတို့မောင်တို့ဦးစင်းတို့ဘုန်းကြီးအမေအဲ့ဒါဘာကြောင့်လဲဆိုရင်ဘုန်းကြီးဝဲတာရဲ့အိမ်တော်မကြတာရဲ့ညံ့တာလားအဲ့ဘုန်းကြီးကလူထွက်လို့ပါသွားပြီဆိုရင်အဲ့ကောင်မှပါကျိုးမယ်တော့မင်းအဲ့ဒါသူတို့ဘုန်းကြီးအပြည့်မတင်ဘူးအဲ့ကောင်မှပါကျိုးမယ်ပဲအဲငါတို့ဘုန်းကြီးဆွဲသွားသပြီးတော့အဲ့နော်အဲ့တော့ကျင့်ဖို့လေကြည်တော့တရားနဲ့နေဦးဝဲနဲ့ထောစီဦးတို့ဟာဒီသားသမီးနှစ်ယောက်ပါလားဒီသားသမီးနှစ်ယောက်မွေးထားတဲ့အခါမှာဘယ်လောက်ထိမျှော်မှန်းရမလဲဆိုရင်ကို့မိသားစုစောင့်ရှောက်တဲ့သားကောင်းသမီးမြတ်တဲ့မဟုတ်ပဲနေတို့ပတ်ဝန်းကျင်တို့ဆွေမျိုးနောက်တစ်ခါတို့နေတဲ့နိုင်ငံတို့အားထားတဲ့ဘုရားသာသနာကိုပါဒီကောင်းကျိုးပြုတဲ့စောင့်ရှောက်တဲ့တာကောင်းသမီးမြတ်ဖြစ်ရမယ်ဆိုတဲ့အဲ့ဒါလိုဟိုအများကိုပါစောင့်ရှောက်တဲ့လူကောင်းသူကောင်းတယောက်ဖြစ်အောင်လုပ်ပြရအဲ့ဒါဘာကြောင့်အဲ့လိုပြောရလဲဆိုရင်လောကကြီးဆိုတာကပြောရရင်လူမိုက်ပေါ်တယ်လောကကြီးဆိုတာလူမိုက်အပေါ်ဆုံးပဲအဲ့လူမိုက်ပေါ်တဲ့လောကထဲမှာကိုသားကိုသမီးလေးဟာလူကောင်းသူကောင်းဖြစ်သွားပြီဆိုတယ်တော့ကတော့ကျေးဇူးတင်နေတော့လားဘုရားတို့အကြောင်းထားပါတယ်ရောဆရာတော်ဘုရားကြီးကြုံဘူးလားရောက်ဘူးလားမရောက်ဘူးเนาะရောက်ဘူးလားကဲထားပါတော့ရောဆရာတော်ဘုရားကြီးနမူနာပြောပြနောက်ကျန်တဲ့ဒီလချင်းဆရာကြီးဆရာလေးတွေတော်တဲ့ဆရာကြီးဆရာလေးတွေအများကြီးပဲဖတ်ကြည့်လိုက်အမတန်တော်တဲ့ဆရာကြီးဆရာလေးတွေရှိတယ်ဒါကတော့ရောဆရာတော်ကြီးနမူနာပြောပြတာအဲရောဆရာတော်ကြီးရှေ့ခေတ်ကခေါဏတန်းအောင်တော်ပေါ့နော်ခေါဏတန်းအောင်ပြီးတော့တော်ဆိုပါကြောင်းဆရာရတယ်ဆိုပါဟုတ်လားအဲအဲ့လိုမျိုးတော့ဆရာတော်ရဲ့မေတော်ကြီးကအေးငါသားလေးကြောင်းဆရာဖြစ်ရင်တော်ပါပြီပေါ့နော်ဒါမလို့ရောဆရာတော်ကကြောင်းဆရာလုံးမဟုတ်ဘူးဘုရားစာတွေသင်ပြီးတော့ဘုန်းကြီးဖြစ်သွားတယ်ဘုန်းကြီးဖြစ်ပြီးတော့တိပိဋကတရားတွေအောင်ပြီးတော့နိုင်ငံတော်နိုင်ငံကျော်စတ္တပိဋကအကျင့်အတိတ်ကအမတန်မြင့်မားတဲ့ဆရာတော်ကြီးဖြစ်သွားတော့စဉ်းစားကြည့်ပေါ့နော်ဆိုတာကမိဘမျော်လင့်တဲ့အတိုင်းလိုက်ဖြည့်တဲ့သာသမီရှိတယ်မျော်လင့်တာကိုမဖြည့်စီတဲ့သာသမီရှိတယ်အခုဟာကကြော်တက်သွားတယ်မိဘကလူချင်တာကကြောင်းဆရာတော့ပဲလူချင်တာဒ
တရားတနေကလုံးမှာကိုယ်ပဲဆရာလူဖြစ်သွားတယ်။ဒါကြောင့်ဒီတရားနာပြီးဆွေမောလည်းတိရရှင်တော့မွဲ့နေ哦။အောင့်ထား။ဒါကြောင့်တိရရှင်ဝေအောင်ပြောတာပေါ့ဘူး။ဆိုတာမိဘမျောလင်းချက်ကိုမဖြစ်စည်းတဲ့သားသမီးဖြစ်စေချင်တာကိုပြောတာ။ဟုတ်ပါလား။မိဘမျောလင်းချက်ကိုဖြည့်စည်းတဲ့သားသမီးဖြစ်ရမယ်။ကဲတခါကြီးကတခါကြီးသားသမီးတွေလူဆိုးဖြစ်ချင်တာလူကောင်းဖြစ်ချင်တာ။လူကောင်းဖြစ်ချင်တာပေါ့။ဟုတ်တယ်မလား။ကဲဓမ္မကြီးရောက်ပါဖြစ်ချင်တယ်။လူကောင်းဖြစ်စေချင်တာပေါ့အဲ့ဒါကိုဘယ်တော့ကောင်းပြရမလဲရတော့သာသမီရဲ့တောင်းမယ်ဟုတ်တယ်မလားမိဘရဲ့မျောလင်းချက်ကိုမဖြစ်စည်းနဲ့ဖြည့်စည်းပါဖြည့်စည်းတဲ့အခါလဲမိဘကဘယ်တော့ပဲအခုတော့မျောမှန်းတာဒါမှမဟုတ်သာသမီကအဲ့တကူခါလဲအစာများစွာဒါမှသာလျင်ဒီအမျိုးကအိုးကောင်းတဲ့အမျိုးပဲမြတ်တဲ့အမျိုးပဲအများကိုကောင်းကျိုးပြုတဲ့အမျိုးပဲဒီလိုအမျိုးနဲ့ဆွေမျိုးတော်ရတာကောင်းလိုက်တာဒီလိုအမျိုးနဲ့ပဲเออตาเนียบัวตุ่ยไปสิด่าล่ะเนาะตะโกจโบ้ดิย้ายมาเบลาเลยเนาะเออดาเมจโบ้ก็เลยเป็นเนอสวนแท้ๆจูรต้อมาแล้วပြောจ๋าจโบ้ตะกองอ่ะญาๆสิไอ้คนไอ้น้องเล่เลยจูก็တော့ตื่นไม่ยอมมาอูดีจโบ้โหเป้ไอ้ดิเป้ไอ้แห่เนี่ยลั่นควิดเนี่ยนินโลตื่นมาเหรอจโบ้ตะกองคนไอ้น้องเล่เลยสรุปดาช็อกโดดขึ้นมาบ่เนาะเออဆိုတာဇဘူကအရင်ခြေလမ်းကျယ်တယ်ပေါ့နော်။ဟောဆိုတော့မတ်ချင်တယ်မဲ့လို့ရတာဘူး။ကဲဆူရင်မောကလူကောင်းသူကောင်းလေးဖြစ်စေခြင်းမိန်းကလေးတယောက်ရဲ့တန်ဖိုးသမီးကောင်းတယောက်ရဲ့တန်ဖိုးဘုရားဘာသာအမျိုးသမီးကောင်းရဲ့တန်ဖိုးသူကချင့်ချိန်နေထိုင်ရတာဖြစ်တဲ့အတွက်သွားချင်တယ်သွားလို့မရဘူးစားချင်တယ်စားလို့မရဘူးလွတ်ချင်တယ်လွတ်လို့မရဘူးတန်ဖိုးဆိုတာရှိကိုတန်ဖိုးဆိုတာသူများဆိုကြတာမဟုတ်ဘူးကိုရဲ့အချင်းကိုရဲ့နေထိုင်မှုကပဲဆုံးဖြတ်နော်ဒီတဲ့ပို့ပြီးတော့ပြောရလို့ရှိရင်သူတော်ကောင်းကြီးရဲ့သတ်မှတ်ထားတဲ့စံဆိုတာဟာကိုရတဲ့အရေးချင်းပြည့်ပါတယ်ပြောတယ်ပြည့်တာမဟုတ်ဘူးသူတော်ကောင်းကြီးကနေကြည်လိုက်တော့မှဟာဒီဘုဟုတာကောင်းသမီးမြတ်ပြီးသားလိုက်တာမိဘအပေါ်တည်ထားလိုက်တာပတ်ဝန်းကျင်အပေါ်မှာဆော့ဆော့တဲ့အမျိုးကောင်းသားအမျိုးကောင်းသမီးဖြစ်ပါလေသာဓုသာဓုစားရရပြောသူကြားတော်လှန့်ရှိခိုးတယ်သူတို့လေလို့မရဘူး။သတင်းစာတွေရေးလို့ရန်ရန်ဖြီလို့လေလို့မရဘူး။ဒါဒီခေတ်ကရေးချင်တာရေးလို့ရတယ်။တရားတွေနဲ့တရှိသွားရေးချင်တာရေးလို့မရဘူး။နော်တရားမျက်စိနတ်မျက်စိနဲ့ကြည့်တိုင်းလေလို့မရဘူး။နော်သူတို့ကောင်းမျက်စိနဲ့ကြည့်ရင်လေလို့ကိုမရ။ဒါကြောင့်မလို့ခေါင်းကြီးတို့အားလုံးဟာကိုယ့်ရဲ့ဘဝဟာအမေတို့အဖေတို့ကျေးဇူးပြုလို့လူဘဝရောက်လာတာဖြစ်တဲ့အတွက်ခုနပြောသလိုမွေးနေ့မှာကုသကောင်းမှုလုပ်တာဟာကိုကိုကိုအချစ်ဆုံးလို့တမ်းမလိုက်တာအဲပြောရလို့ရှိရင်ကိုဟာတန်ဖိုးအရှိဆုံးကိုရထားတာဖြစ်လို့ငါတန်ဖိုးရှိတဲ့လူတယောက်ပဲဆိုတာဟုတ်ဒါထုတ်ပြလိုက်တာဒီလိုထုတ်ပြလိုက်တဲ့အတွေ့ဘာတွေရသွားလဲဆိုရင်ဘုန်းကြီးတို့ဟိုလူဆိုတဲ့သဘောကိုပါဠိကမနုဿမနုဿအဲ့ဒီမနုဿကိုဘာသာပြန်လိုက်လို့ရှိရင်ဒါလူလို့ခေါ်အဘိရောလူခေါ်လဲဆိုရင်တဲ့ထက်မြဲစွန်စားစိတ်ထားမှန်ကန်မြင့်မားပြန်ဧကံလူခေါ်ရတဲ့ဟောလူဟာထက်မြဲတဲ့စိတ်မြင့်မြတ်တဲ့စိတ်မြင့်မားတဲ့စိတ်ရှိလို့မို့လို့လူခေါ်တာတဲ့ဟောအဲ့ဒါကလည်းထင်ရှားတယ်ဘာဖြစ်ထင်ရှားလဲလောကမှာသူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်တွေဟာလူသူတော်ကောင်းရှိတယ်နတ်သူတော်ကောင်းရှိတယ်ပြမသူတော်ကောင်းရှိတယ်တိရစ္ဆာန်လေးသူတော်ကောင်းရှိတယ်။တချို့တိရစ္ဆာန်လေးတွေကိုယ်တော်အောင်ကျင့်ကောင်းနေတယ်။เนาะမပြောတတ်တာပဲရှိတယ်။အဲ့တော့တိရစ္ဆာန်သူတော်ကောင်းနေเนาะလူသူတော်ကောင်းနေနတ်သူတော်ကောင်းမြမသူတော်ကောင်းနေတဲ့မှာဘယ်သူတော်ကောင်းဟာအမြင့်မားဆုံးလဲလို့လိုက်ကြည့်ရင်လူသူတော်ကောင်းအမြင့်မားဆုံး။နောက်လူသူတော်ကောင်းကပြောရလို့ရှိရင်ခံနိုင်ရင်အရှိဆုံးပဲ။ဖျားမှာမဟုတ်ဘူးရှင်သာရိပုတ္တရာအရှင်မောကလံနောက်ခုဘုန်းကြီးတို့လက်ရှိဆရာတော်ဘုရားကြီးတွေအစပြောလို့ရဆရာတော်ဘုရားကြီးတွေကိုမြင်တာကတော့ဩတာမန်တော့မြင်တာဆရာတော်ဘုရားကြီးတွေရဲ့တန်တန်မှာဇံအဘိညာဉ်ရတဲ့ဆရာတော်ကြီးတွေရှိတယ်တမတ်တဖို့ရတဲ့ဆရာတော်ကြီးတွေရှိတယ်စာရေးချိန်ထားမှသူတော်ကောင်းဖို့ဟုကျင့်ထားရင်သူတော်ကောင်းပဲစာချိန်ထားပြီးမကျင့်အလကားပဲနော်ဆိုတဲ့အခါကျတော့သူဆိုရီသူတော်ကောင်းနေဆိုတာကနတ်ဒီပြမာဒီတက်ကိုအစများစွာမြင်နောက်ဆုံးပြောကြဆိုရင်နတ်ဒီပြမာဒီဘလောက်ပဲ
တကောကြည့်တယ်ပြောပြောဘုန်းကြီးတို့အခုလေ့လာနေတဲ့သူတော်ကောင်းတရားတွေဒီသူတော်ကောင်းရဲ့အကျင့်တွေဆိုတာတွေဟာနတ်ပြည်ရဲ့နတ်တွေဟာဘယ်လောက်ကျေပြန်းအောင်မဖြတ်နိုင်သူတို့သိတာပဲသိတယ်လူသူတော်ကောင်းလောက်မဖြတ်နိုင်မြတ်စွာဘုရားဟောတဲ့တရားတွေဟာတာဝတိနာမှာဟောခဲ့တာတော့မှန်တယ်တကယ်တမ်းသာသနာပြန့်တာဘယ်မှာလဲလူပြည်ပဲပြန့်လူပြည်ရနတ်တွေအဲ့လူပြည်ရလူသားယဟန်နေဘာတွေညာတွေဟိုးမြမပြည်တိရောက်သွားတယ်သူတို့ကပို့ပြီးတော့လေစားနေတယ်ဘာကြောင့်လဲဆိုတော့စွန့်တော့နိုင်မှုကလူသူတော်ကောင်းကနတ်တက်တာဇမားတက်တာဒါကြောင့်မလို့လောကမှာဘုရားဆိုတာအမြတ်ဆုံးဖြစ်တယ်လို့ဘုရားရဲ့တပည့်သားတွေဟာလည်းလောကမှာအမြတ်ဆုံးဖြစ်လို့တခါကြီးတို့လောကထဲမှာလည်းသူလိုက်ကြည့်ကြည့်ပေါ့လောကီကိုကဲတင်နေတာဆောက်ရှောက်နေတာတွေဟာဘယ်နဲ့ဘယ်ပြမားမှလာကူညီတာမဟုတ်လူကပဲလူကူညီနေတာတကဘာလုံးကိုလက်ကြည့်လိုက်ကူညီနေတာလူတွေကြီးပဲဒါကြောင့်မလို့ထက်မြက်စွန်စားနော်စိတ်ထားမြင့်မြတ်တဲ့အတွက်ကြောင့်လူတဲ့နောက်တစ်ခုကမိဘစရာကောင်းစွာပြောကြားမြတ်စကားကိုမှတ်သားနာယူစိတ်ထားပြုထိုးသူလူဟာရလူဟာပြောရလို့ရှိရင်ပြောလို့ဆိုလို့ကောင်းတယ်ကိုမိဘကိုဆရာသမားကိုရဲ့ဒီကျေစုကြည့်တဲ့ပုံကိုယ်တွေပြောတဲ့စကားကိုလေးလေးစားစားတန်ဖိုးထားပြီးတော့လိုက်နာတယ်အဲ့ဒါလေအစဉ်အလာကောင်းလို့ပြောอ่ะအခုနောက်မှဒါလည်းသူကလောကဓာတ်ရဲ့အတတ်ပညာနဲ့ချိန်ညှိပြီးတော့မိဘစကားကိုအဲအခုနားထောင်စရာမလိုဘူးဆိုတာဖြစ်သွားတာအမှန်ကတော့မိဘရဲ့ယဉ်တဲ့ကလာတဲ့အတိုင်းသာပြောရရင်တော့ကောင်းစေခြင်းနဲ့ဆန္ဒကတော့အပြည့်ပဲအဲသို့တော့ခုနပြောသလိုလောကရဲ့သဘာဝနဲ့တော့ချင့်ချိန်ပေါ့ဟိုဘယ်လိုရောမလဲအာနာသုံးတာတဲ့စာရင်သိက္ခာကိုသုံးတာပိုကောင်းတယ်ငါအဖေပဲငါအမိပဲဆိုတဲ့အာနာတဲ့သာသမီးရလဲစီဝါတွေတက်လို့ပစ္စည်းဥစ္စာတွေပေါ်လို့အတတ်ပညာတွေတက်သွားလို့ရှိရင်အဲ့ကျတော့သူကလဲသာသမီးရလဲအာနာပြန်သုံးတာပဲငါပတ်စံကြီးတဲ့သာသမီးငါအဲအတတ်ပညာတက်တဲ့သာသမီးဆိုပြီးတော့အဲ့လိုအပြန်အလှန်အာနာတွေသုံးတာတဲ့စာရင်တော့သိက္ခာကိုသုံးတာအမေတို့အဖေတို့ကလည်းအမေဖေးသိက္ခာလေးနဲ့တာကောင်းသမီးများဖြစ်အောင်ထိန်းသိမ်းတာသမီးတွေကလည်းကုကုံသိက္ခာနဲ့ကိုမိဘကိုပြန်ဆောင်ရှောက်ဘုန်းကြီးတို့ဇတ်တော်တွေပါတယ်ကြည်လိုက်လို့ရှိရင်အမေဖေးမမဟုတ်ဘူးပါတာပါတယ်မှားတာပါရင်တာသမီးရနေပြီလို့ဘယ်တော့မှဟိုမိဘကိုတခါလေဆရာလုပ်တဲ့ပုံစံဟိုသိက္ခာချတဲ့ပုံစံမဟုတ်ဘဲနဲ့လမ်းကြောင်းလေးကိုယွေပြီးတော့မှအဖေဆိုရင်အမေနဲ့ပေါ့အမေဆိုရင်အဖေနဲ့ပေါ့နှစ်ယောက်လုံးဆိုရင်သူတော်ကောင်းနဲ့ပေါင်းပြီးတော့မိဘကိုဆောင်ရှောက်ခေါ်တာတွေအများကြီးရှိဒါတွေဟာပြောရလို့ရှိရင်မိတ်ဆွေကောင်းပဲမိဘနဲ့သားသမီးပါတခါတရံကျတော့မိဘနဲ့သားသမီးဆိုတဲ့ပုံစံရှိသလိုတခါတရံကျတော့မိတ်ဆွေကောင်းခြင်းဝရအေးငါအဖေဆိုးနေတာငါအမေဆိုးနေတာအဲငါဆောင်ရှောက်ရမယ်ဟောသားသမီးဆိုးနေရင်မိဘကဆောင်ရှောက်သလိုဒါအပြန်အလှန်ပဲဘုန်းကြီးတို့ဘုရားစာထဲမှာလည်း၄ချက်နော်အဲတရားတရားပေါ့နော်တတ္တာမရှိအရှိနေပါမိပါများကိုတတ္တာရှိစေတိုးပါစေငါလေးဆောင်းလျှောက်လိုက်မယ်ကုညီလိုက်မယ်ဟောမိပါကိုလည်းအာသမီးရဆောင်းလျှောက်သလိုတာသမီးလေးတွေတရားတရားမရှိရင်လည်းတရားအခုဒီနေ့ပေါ့နော်အဲကိုသားကိုသမီးတွေမွေးနေ့လှုပ်ပေးတယ်ဘသူပဆန်နဲ့ဘယ်ဝဟာနဲ့ပဲလှုပ်လို့မိပါနဲ့တာသမီးချားမှာဩကုတူဟာလိုအပ်တယ်တန်ဖိုးထားရမယ်ဆိုတာလေးကတော့ထင်ရှားသွားတာနော်ဒါတိလာမရှိအရှိနေပါမိပါများကိုတိလာရှိစေတိုးပွားစေငါလေးတောင်းယူလိုက်မယ်အစာကဧကန်လှူထမ်းတဲ့သရတရားအဲအစာကလှူထမ်းမှုအဲဒါကအသိပညာတရားတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်ဟာဘယ်လိုစိတ်ထဲထားရမလဲဆိုရင်ခုနဘုန်းကြီးပြောခဲ့တယ်လို့ပဲတလောက်လူသားတန်ပေါင်းများစွာတဲ့မှာဒီမိသားစု၄ယောက်လားဆုံးနေဆိုတာဒါတော်တော်ကိုကန့်ထူးလို့ပဲဟိုစာရေကပြောတဲ့ဟိုအကြာမရေပေါ်တက်တဲ့စိတ်အဲ့လေကလည်းအကောင်းမှုလက်ကန်းအမလေးရဲ့လက်ကကန်းကလည်းကန်းနေတယ်နှစ်တရားမှလည်းတစ်ခါပဲအပေါ်တက်တယ်အခုနအပေါက်ကတပေါက်ပါတဲ့ဒီတဘိုးတုံးပဲဆိုပါတော့အဲ့တုံးကလည်းလေးနှစ်ရွေ့နေတာတောင်လေးတိုက်မြောက်လေးမြောက်သွားမြောက်လေးတဲ့တောင်သွားတလောက်ပတ်ချလဲသွားနေတဲ့တဘိုးတုံးခုနလက်ကလည်းပါတော့နှစ်တရားနေမှတစ်ခါပဲအပေါ်တက်တယ်နောက်ပြီးတော့ကန်းလည်းကန်းနေတယ်ဆိုတော့အဲ့ဒီတဘိုးတုံးအပေါက်တပေါက်တည်းကိုနှစ်တရာမှတစ်ခါပေါ်တဲ့လက်ကန်းကဝင်စွတ်ဖို့ကလွယ်သေးတယ်တဲ့
สุภูแล้วเขาเนี่ยเล็กเขาเนี่ยอปองเนี่ยเต้นน้องสุภูได้หมดเลยเนาะแต่ละลูกว่านางบัวชีเนี่ยลูกว่ายาบุกแค่เด็กเอ็ดรู้ไหมคุณอาทิตย์มีท่าสุดเลยมาที่เลี้ยวลาสบุษราเนาะตาเอ็มอาจารย์ตั้งจีเลยตาเชี่ยยีเซ่บ่เนาะชี้ยีเซ่สุดาลูกเลี้ยเลี้ยมีฮะเมื่อลาสาวมาไปตัวนี้ได้หน้าที่เช่นนี้เนี่ยตัวนี้พี่อาเกี่ยเซ่ยีเซ่ดีลูกละมีบ้านเนี่ยตาที่มีเลยยีเซ่ไปถ้าเราอุ้งนู่ดอนโยสันนู่เบะอุ้งนู่จะอนอฟะกะอะกูรู้ไม่จ้าหรอกจะไปเต่าหน้าไปกะเขาจะรู้พยายามสิกูมีวิสัยไอ้ยันเลี้ยงเนี่ยวันยามเช้าตัวเลี้ยงเนี่ยวันยามเช้าเงยชงเงยนาเดียวสูงนะไอ้เราพูดอย่างอ๋อเมื่อเราสอนน้องเราต้นเดือนนี้นะยีเซ่สูบิลูกเธอละคุณมามีเซ่มองยีเมื่อเราสอนน้องยีเซ่เนี่ยเป็นเราสอนเสียงสาวเธอละคุณตาเด็กมีเรียวเลยมีเรียวเลยว่ายีเซ่ก็มีเซ่ทำมองเนาะแต่มีบ้านเนี่ยตาจะมีเลยมีเสบมองมันเนี่ยเอาสุ่ยมันมาฟินเนี่ยเลยยันพี่เลยมีเนี่ยเลยยันพี่เลยก็เลยรีบไปดูยันพี่เลยยันชิเลยตรงเราเลยพี่ว่ามาพี่มาผสมกันเนาะมีบ้านสร้างชาวเลยตาจะมีดีเด็ดเดี๋ยวมาเขาไทยมาตามพี่ตัวหน้าตามมาจ้ามานักการศึกษาสักชีเลยมีบ้านสร้างชาวเลยตาจะมีอ่ะตรีสันเดียบใช่ไหมสิแต่โลกายตบ่าวธรรมะอย่าจูบีนะพี่อาจารย์จูบีได้ไหมบุพ่อจีจองโจไปอะไรหมดแต่ภาวะเตียกาหูมีบ้านเอกุนเจซูกูตีไปแล้วสร้างชอบแต่ตาตมีฮะเขาดูยาเนาะแล้วดูยังไงเราทีนี้โลทีโลกองเนี่ยกุตุรีเจ้าไหนเนี่ยสุราฮะเนาะพ่อจีบอกเราต้มหูก่อนเนาะนิกองหูจามาหูกุตุยาหูอัตเชหูส่วนเนี่ยต้มหูดูเลยเด้อเออส่วนมาถ้าว่าน้ำบัดเด็กเรากันเสียฮัลโหลอาจจะเสียบุญจำมาบุญที่เรากู้ตัวกองหนี้เราเนี่ยบุญสบายเลยกันเสียไหมนะกันเสียนั่นหมายถึงการว่าอะไรเงินเสียอาจจะเงินสั่งอุตสาหกรรมสั่งสิ่งใดไหมเขาทำละอาจจะเสียบุญจำมาบุญอาจจะเป็นญาติแต่ผู้กู้รู้กู้ตัวกองหนี้เราผู้สูงสบายเลยเลยเงินเลยเสียบุญเลยเอ้ยน้าสาวนับไปตรงไหนหรอสามสิบวันเลยรู้เลยเอ้ยสุ่ยมันเป็นสานุเอ๊ะต่อได้ล่ะบ่สั่นอุริยะสั่นส่วนน่ะจั่วในลู่เนี่ยมาแกบ่ได้มีเงินลู่รู้อย่างล่ะเอ๊ะย่ําแหละอะเด็ดสิเอาจ้ามาเอาซีกันตั้วปะธรรมรีปักกินเนี่ยส่วนเนี่ย3รอบปะ12ทิ้ง4รอบปะ18ทิ้งธรรมรีไอ้ซีกันปะมาไอ้เซตกรรมไอ้ชื่อเนี่ยอเมยောက်90ซีกันตั้วปะมรู้ส่วนพี่รออุเซนไอ้ซีนามจีบ่ตัวไปแล้วสีกันปะมือตัวสายแว่ตองแล้วเนาะตรัวอกุกิกะไอ้ปักกิดนี่แหละเข้าได้มั้ยล่ะอตวยนี่แหละพาไปแล้วอุเสียก็ပြောไปธรรมายีโลสีกันปะมั้ยส่วนธรรมายีโลอภิเยอเมเยอมะเยရှိတယ်อเมย90ยွာนี่ขอแก่ละขณะอภิเย70ရှိอมะละ60จ่อพี่ธรรมายีโล3รอบปะเองโล3เนี่ยที่อมะขันธ์ไม่อยู่ยาเลยแล้วตะคู่ก็တော့12ทีอ่ะมา4เลยถ้าตะคู่ก็တော့โลธรรมายีไอ้ห่าก็เสียเสียดอ่ะไม่ลีมาปะတော့နေကောင်းသွားအဲ့ဒါဆေးကြောင်ညာလောက်လိုက်တာနဲ့နေကောင်းသွားဆရာဝန်ရှိတော့မရောက်သေးဘူးတကယ်ဆက်နေသိဆက်ရှိသေးဆိုတာနဲ့နေကောင်းသွားတယ်အဲ့ဒါနေမကောင်းတဲ့ကအဲ့ခဏလေးတာပြောလဲတယ်မိုက်တို့သားဘာဆရာဝန်လဲတော့ဆရာဝန်သားဘာတော့ဟိုမှာလည်းငညာမှာလားอ๋ออะกูเนี่ยอ่ะไอ้ซี้ยงตั้วไล่เนี่ยไอ้สาเวอยู่ပြောไล่ตาเนี่ยตะกมายย่อเปาะป่ะล่ะเออพี่โอเคแกๆๆอยู่ได้ชะมั้ยเนาะสุดาวนาก็တော့สุยีมันลุจนาตอกมั้ยเนาะสุดาวนาก็တော့พยาไปมาแล้วพ่อจีไปมาแล้วกูกุตกาไปมาเอาล่ะแกๆไล่สุอีดามีปุญญานิพพานัตตะปิสยออตุตมียะနာဆွေမွန်ဤ26နှစ်ပြည့်မွေးနေ့မင်္ဂလာချိန်ခါဝဲအသက်ရှိစွာအနာမဲ့ရေးရံပေးကင်းကြောင်းကောင်းမှုမင်္ဂလာတိုးပွားလိုသောကြောင့်၎င်းတပည့်တော်များရရှိထားသောပစ္စည်းဥစ္စာဘဝခန္ဓာဤ
ဒီကင်းရန်ကွာကြမ်းမှာချမ်းသာကြပါစေ။